တနင်္လာရီတိုင်းတနင်္လာရီမြို့နယ်အနောက်မော်ဒုံကျေးရွာမှာတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ဒရုန်းနဲ့ပုံချတိုက်ခိုက်မှုကြောင့်ကလေးငယ်တဦးသေဆုံးခဲ့တယ်လို့ဒေသခံတွေကတန်လွင်ထမ်းမှုပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ2ရက်နေ့ညနေ 9:00 နာရီခွဲအချိန်ခန့်မှာအမှတ်306အမြောက်တပ်ကနေဒရုန်းနဲ့ပုံနှလုံးချပြီးတိုက်ခိုက်သွားခဲ့တာပါ။စစ်ကောင်စီတပ်ဒရုန်းနဲ့ပုံချတိုက်ခိုက်မှုကြောင့်မော်ဒုံကျေးရွာစာတင်ကျောင်းဤကစားနေတဲ့အသက်9နှစ်အရွယ်ကလေးငယ်တူဘုံစားထိမှန်သေဆုံးခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမော်ဒုံကျေးရွာအလဲတန်းကျောင်းစာတင်ဆောင်တစ်ဆောင်နဲ့နေအိမ်တစ်လုံးထိမှန်ပျက်စီးခဲ့တယ်လို့လည်းသိရပါတယ်။စစ်ကောင်စီတပ်ရဲ့ဒရုန်းနဲ့ပုံချတိုက်ခိုက်မှုဟာကျေးရွာအတွင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေရှိမဲ့အချိန်နဲ့လှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ23ရက်နေ့ကလည်းတနင်္လာရီမျိုးနဲ့ညောင်ကုန်းကျေးရွာတဲ့စစ်ကောင်စီတပ်ဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုကြောင့်ဈေးဝယ်နေတဲ့အမျိုးသမီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။